ိုင်းအားလုံးပဲဝအတက်တည်ပေါ့နော်လာရှက်ကိုထပ်မံရောက်ရှိလာတဲ့တဲ့နဲ့ပတ်သက်ပြီးတော့လူမျိုးကျော်ပြောထားတဲ့ BDF ကိုကြည့်ရမှာဖြစ်ပါတယ်နော်အဲ့ဒီအတွက်ဒီဝအတက်တည်ဝင်လာတာနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီပြုံးနယ်မှာရှိတဲ့စစ်တပ်တွေကတော်တော်ကြီးကိုပေါ့နော်အခြေအနေမကောင်းဆိုတာတွေ့ရတယ်ပေါ့နော်အဲ့တော့သူတို့ဘက်မှာတော့မုံမီလောင်လို့ဖြစ်နေတာပေါ့နော်အဲ့ဒါအကြောင်းပြောထားတဲ့ဆရာလူမျိုးကျော်ရဲ့ BDF ကိုကျွန်တော်တို့တွားပြီးမှကြည့်ကြည့်လိုက်အောင်နော်အဲ့တော့ဒီပြုံးလွင်ရဲ့နောက်ဆုံးရသတင်းလေးတွေကျွန်တော်သိရမှာဖြစ်ပါတယ်နော်အမဘုံမှာကားတွေပိတ်နေတာကိုဩဂုတ်လ10ရက်နေ့ကမြင်တွေ့ရတာပါစစ်တပ်ကတူတွေအခြေဆိုင်ရာမန္တလေးတိုင်းကမင်းမြို့ခေါ်ပြင်ဦးလင်မှာစစ်ကောင်စီတပ်တွေတိုးချဲ့တက်ဆွဲလာပြီးတဲ့နောက်စစ်ဖြစ်လာနိုင်တဲ့အရေးအယောင်တွေကြောင့်မြို့ကန်တချို့မန္တလေးဘက်ကိုထွက်ပြေးတင်းရှောင်လာကြပါတယ်စစ်ကောင်စီတပ်တွေဟာဩဂုတ်လ9ရက်မနေ့ကပြင်ဦးလင်မြို့နယ်ကရတနာဘုံစိုက်ဘာစီးတီးတက်ကတူမှာဝင်ရောက်တက်ဆွဲခဲ့ပြီးအဲ့ဒီနေရာဟာမန္တလေးမြို့ကိုအပေါ်စီးကနေမြင်ရပြီးစီရအသာစီးနေရာရဖို့စစ်တပ်ကဝင်ရောက်ထိုင်ချလိုက်တာဖြစ်နိုင်တယ်လို့ပြည်ဦးလင်မြို့ကန်တွေကပြောပါရယ်ပြည်ဦးလင်နဲ့အနီးဆုံးနောင်ချုံမြို့ကို TNL ကတင်ပိုက်ထားပြီးပြည်ဦးလင်နဲ့မန္တလေးကကပသိမ်ကြီးမြို့နယ်ကိုအမျိုးသားညီညွတ်ရေးအစိုးရရဲ့ PDF တပ်တွေကဝင်တိုက်နေပါရယ်အဲ့ဒီအချိန်မှာစစ်ငွေတန်းလာတဲ့ပြည်ကြတဲ့လာအနေငယ်တွေကစစ်ကောင်စီကလုံခြုံရေးတင်းကျပ်ထားပြီးအခုတပ်ပြီးနေရာတချို့မှာတိုးပြီးတက်ဆွဲကစီရပြင်ဆင်မှုတွေလှုပ်လာတာကြောင့်ဒေသခံတွေစိုးရင်ကထွက်ပြေးတင်းရှောင်နေကြရတာပါဒီကနေ့လူမှုကွန်ရက်မှာပြန်လည်လာတဲ့ရုပ်သံမှတ်တမ်းတစ်ခုမှာလည်းပြင်ဦးလင်မြို့ကနေမန္တလေးမြို့ကိုကားစီးရာနဲ့ချီပြီးဆင်းလာတာကြောင့်လမ်းပိတ်ဆို့မှုတွေဖြစ်နေတာကိုတွေ့ရပါတယ်။ပြင်ဦးလင်ကလက်ရှိအခြေအနေတွေကိုမြို့ကန်မြို့သားတို့ပြောပြတာကအောင်လာရတယ်များတယ်မှန်။ရေရေနာဘုံအဲစပါစီးတီးကြောင့်အပြီးကြတော့အဲ့နာလေးရလည်းဖြူကကောင်းတယ်ဒီမန္တလေးဆိုရင်တို့ကများများလမ်းကြီးရတော့လို့တောင်းနေပါတယ်။ငင်းတောင်းလို့ဘာလို့အဲ့လိုသေးကြကြီးညီနေရအပေါ်ကြီးကနေကြည့်ကြညီနေရတဲ့နေထားတော့ရှိရပေါ့သူတို့အဲအခုတက်ဆွဲလာတဲ့နေရာရဟတ်ရဟတ်ရေတို့လက်နဲ့ကြည့်လို့ပေါ့လို့အမသင်ပြီးတော့သူအသုံးပြုလို့ရတယ်ပေါ့လို့နေထားတော့ရှိရဲ့နေရာကြီးကစစ်တပ်ကရန်နာဘုံစိုက်ဘာစီးတီးတက်ကတူမှာတက်ဆွဲပြီးတဲ့နောက်နီနာကပြင်စာ3000ကြောက်ဖြာတို့အစရှိတဲ့ရွာတွေကဒေသခံတွေစိုးရိမ်နေကြရတယ်လို့လည်းဒေသခံတွေကပြောပါတယ်ဒေသခံတွေရဲ့အဆိုအရပြင်ဦးလင်မြို့မှာစစ်တပ်မိသားစုတချို့လည်းပစ္စည်းတွေတည်ပြီးတော့စတင်ပြောင်းရွှေ့နေကြပြီးကိုပိုင်ကားရှိသူတွေနဲ့ရရှိတက်မိသားစုဝင်တို့ဟာမိသားစုဝင်တွေရှိရာနေရာတွေနဲ့တိုက်ပွဲတွေမရှိရနေပြီးတော့ပါဝင်မျိုးကြီးတွေကိုပြောင်းရွှေ့သွားကြတယ်လို့တက်မိသားစုဝင်တို့ကလည်းပြောထားပါဗျ။ပြည်ဦးလင်မြို့နီးကိုကတ်လာတဲ့ Let Loss CA ခြေနေနဲ့ပတ်သက်ပြီး CDM ပူကြီးစင်ရောပြောပြတာကဘာလို့လုံလုံခက်ခက်ဖြစ်တာလဲဆိုတော့လာရှိုးကပြည်တာတဲ့အဖွဲ့တွေဟိုမန္တန်တာတို့ကမှားလိုက်တယ်တဲ့။နေသွားကြမှာလဲဆိုမင်းမျိုးစေးဘူးမင်းမျိုးစေးဘူးဆိုလွတ်ပေးနေတာပေါ့နော်။လွတ်ပေးနေတာမင်းစေးကူမယ်ဆိုရင်မင်းမျိုးမသွားနဲ့တဲ့မင်းမျိုးသူတို့ဆင်းလာလို့ရှိတယ်တဲ့စေးကူပါဆိုနေပြည်တော်ထီပြေးဆိုပြီးတော့နေပြည်တော်ထီသွားဆိုပြီးပြောလိုက်တာပြောလိုက်တော့အဲ့မှာသူတို့အချင်းချင်းလက်တို့ပြီးပြေးတော့တာပေါ့ငါဘုရားမှာဆရာလည်းပြေးကျင်နေကြတာလေစစ်ကောင်စီအနေနဲ့တက်မိသားစုရဲ့ရွှေပြောင်းတာကိုကူညီပေးတာမရှိသလိုတားမြစ်တာလည်းမရှိဘူးလို့တက်တဲ့ရင်းမြစ်ထံကနေစုံစမ်းသိရှိရပါတယ်လက်ရှိမှာပြင်ဦးလင်မြို့ရဲကနေရာတချို့မှာဈေးဆိုင်တွေပိတ်ထားကြပြီးမြို့တွင်းမြို့ပြင်6ကက်တိတ်ဆိတ်သွားတယ်လို့သိရပါတယ်။ပြင်ဦးလင်ထွက်ဝဲဝင်စစ်စေးကိကစပြီးပြင်ဦးလင်နောင်ချုံမြို့နှစ်မြို့အဝင်ထွက်ကိုလည်းဩဂုတ်လ9ရက်နေ့ကစကပိတ်လိုက်တယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ။ဒီကနေ့ရှင်းရနေဟာကျွန်တော်တို့သခိုင်းနဲ့ပတ်သက်တဲ့ဘူတန်မလီစော်တက်ပလဲမောင်ဒါမဆိုင်တက်ကိစ္စကို NUG ကအရေးယူစောင့်ရွက်ဖို့တလမန်ရှင်ခေါ်လာတဲ့ပြည်တယ်နေဖြစ်ပါအဲ့တော့ဒီနေ့ညထိကျွန်တော်ဒီအကြောင်းကိုတလပြည့်ပြီဆိုတဲ့အကြောင်းအတိပေးရင်မနေ့ပြန်နေ့လေ12နာရီမှာစကိုင်းရှင်းတဲ့ကိုကျွန်တော်ထုတ်မှာဖြစ်ပါတယ်နေ့လေ12နာရီကျွန်တော်လူမျက်ကြော် channel ကနေပဲပြောကြမှာဖြစ်ပါတယ်ဆိုတော့ဒီနေ့ညတော့အရေးပေါ်သတင်းနဲ့အရေးပေါ်အခြေအနေတွေကိုတင်ပြအစီအခံကြာရှိလို့မနေ့ပါနေ့လေ12နာရီမှာစကိုင်းကိစ္စကျွန်တော်တို့ရှင်းလင်းကြတယ်နော်ဒီနေ့ကတော့ပြင်ဦးလွင်မှာဖြာတန်းမီးလောင်နေပါတယ်။တာမန်အယတားပြည်သူအခြေခံလက်လုံလက်စားလူတွေကတော့မပြေးနိုင်ဘူးပေါ့ဗျာ။ရှစ်ဖြစ်လာရင်တော်လိုက်တဲ့တွေဝင်လာရင်ကြုံမယ်ဆိုတဲ့လူတွေအများပြားရှိနေတယ်လို့။တစ်ချိန်တုန်းကသခိုင်းတိုင်းကြီးမီးဟုံဟုံတောက်နေချိန်မှာမကွေးတိုင်းကြီးကိုမီးဟုံဟုံတောက်နေချိန်မှာတတိုင်းပြည်တော်ကပြည်သူလူတွေကိုခိနှိတ်ရက်ဆက်အကြမ်းဖက်နေချိန်မှာအဲ့ဒီပြည်ဦးလွင်ကစစ်တပ်အတိုင်းဝိုင်းကလူတွေဟာတိုက်ရီမောခဲ့ကြတာဗျ
ပျော်ရွှင်ခဲ့ကြတာဗျပျော်ရွှင်ပြကြတာဗျလွန်ခဲ့သော3နှစ်ကျော်ကာလတွင်တိုင်းပြည်ဟာအလူအလဲနဲ့လူမှုဟာတတိုင်းပြည်လုံးကလူမှုဟာအလူအလဲနဲ့စစ်တပ်ရန်အကြမ်းဖက်မှုရန်ကိုဖိနှိပ်တဲ့တံကိုအန်ကျိတ်ခံနေရတဲ့ကာလတွင်အိုက်ပြည်ဦးလွင်မြို့ကစစ်တပ်အတိုင်းဝိုင်းနဲ့ဘူဂရောမဘူဂရောဖြစ်ချင်တဲ့ဘူမယူမယ်ဆိုတဲ့လူအတိုင်းဝိုင်းတွေကဟားတိုက်နေခဲ့ကြတာပျော်ရွှင်ပြနေခဲ့ကြတာသူတို့ကမဆိုင်လို့နေခဲ့ကြတာအခုနဲ့အခုတော့ခမည်းတော်နဲ့ဆိုင်ပြီမလားနိုင်ငံရေးဆိုတာခမည်းတော်နဲ့ဆိုင်ပြီမလားတော်လှန်ရေးဆိုတာခမည်းတော်နဲ့ဆိုင်လာပြီမို့လို့ဒီနေ့စကားတောက်တဲ့နေ့စစ်တပ်အတိုင်းဝိုင်းတွေပြင်ဦးတွေမှာမနေရဲပဲကျောင်းတွေကကလေးတွေကိုခွင့်တိုင်ပြီးမန္တလေးကိုဆင်းပြေးတာ22မိုင်နဲ့16မိုင်အထိမန္တလေးအစင်းလမ်းအကုန်ပိတ်တယ်တည်ပြီးသားမန္တလေးလည်းတကြမနေနဲ့မန္တလေးဟာလည်းစစ်ရဲ့မြားဥဟာမန္တလေးကိုဖြစ်နေတယ်ဆိုတာထပ်တတိပေးလိုက်ဦးနော်ဆိုတော့ပြင်ဦးတွေမှာဘုံမှုဘူချုပ်တွေပိုင်တဲ့အိမ်ယာကွက်ပေါင်းယာနဲ့ချီရှိခရိုနီတွေစစ်တပ်အတိုင်းဝိုင်းကပိုင်တဲ့ဟိုတယ်တွေတဲကိုခန်းတွေအပန်းဖြေစခန်းတွေရက်စီဒန့်အမြောက်အများရှိကိုပိုင်အထက်တန်းကျောင်းတွေရှိနောက်တစ်ခုကစမိုင်းလေးတည်တကူရဲ့ညရာသည်စံကျောင်းတော်ကြီးရှိနောက်ကအများပြားရှိသေးတယ်ကျွန်တော်မသိတာတွေရှိခဲ့ရင်ပြည်ဦးတွေမှာတကယ်လို့မှတော်လိုင်းရေးတပ်တွေကသိမ့်ပိုက်ပြီးရင်ဘေးတွေကိုချိတ်ပိတ်ပြီးဘေးတွေကိုပြည်သူပိုင်းသိမ့်မဲ့သိမ့်တင်လဲဆိုတာပြည်သူလူကကောမတ်မှာရေးထားပြီးခဲ့ဇော်ဘွေလောက်အောင်ပြည်တော့တခါတည်းပြောတာလေတခါတည်းပြောရတယ်နော်အဲ့တော့ပြည်ဦးလွေမှာပွက်တော့ဆိုင်နေမှာဒါတော်လိုင်းရဲ့ဖုံးတကောအစွမ်းဖြစ်ပါတယ်ငါတို့တော်လိုင်းရေးကိုငါတို့နှလုံးသားတွေကယုံယုံကြည်ကြည်နဲ့လေနစ်တာကာလာတိပညာတတ်တွေဝန်ထမ်းတွေစီဒီအန်တွေကုန်ထမ်းရင်းအကြော်ရောင်းရင်းခြေတံဘူးပုံကောက်ရင်းကြံ့ကြံ့ခံတော်လှန်ခဲ့ကြတာငါတို့ပြည်သူတွေအယက်ဆက်ခံအတက်ဖြတ်ခံပြီးအငတ်ခံပြီးဒီတော်လှန်ရေးကိုကြံ့ကြံ့ခံခဲ့ကြတာဒီအချက်တွေရဲ့အတိအပွင့်ဟာလက်ရှိပြင်ဦးလွေဆိုရဲစစ်တအပင်းနှလုံးစစ်သားရင်းမြစ်နဲ့လက်နက်ခဲယံနီးပညာအရင်းနဲ့အရင်းမြစ်တွေထွက်ရာဒေတာကြီးကိုစိတ်ပိုက်ဖို့လက်တော်လိုပဲရှိပါတော့ဒီကနေ့ဆိုရင်ဝဝင်ကြောနဲ့အင်ဝိုင်းကြောတွေမှာမမိတ်တက်တွေစတင်နေပြီဆိုတဲ့တရင်တွေထွက်ပေါ်နေပါအတီးပြုတ်ဖို့စူးစမ်းနေစီအဲ့တော့စစ်ရှောင်မအခုခေတ်ကစစ်ရှောင်မလူရပါမယ်ဆိုတော့ဒီလိုပါဗျစစ်ကိုကျွန်တော်တို့ကြိုက်ပါဒါပေမဲ့ခေတ်ကိုပြောင်းဖို့စနစ်ကိုပြောင်းဖို့စစ်ကိုတိုက်နေရတာဖြစ်တယ်ဆိုတာတိတိလင်းလင်းကြေညာသလိုပြည်ဦးလွင်ကစခတတိုက်တော့စစ်ကိုမုံ့၍ပြေးခဲ့သည်ပဲမျိုးဟုတ်ပါပြီပြုံးနေပြီးတော့တခါလာမူဆယ်အခြေအနေကြည့်အောင်မူဆယ်ကိုပြည်သူလူထုတွေဒီကိုင်မှာဆုံးလို့ညီတော်သုံးဘွယ်ဟာမူဆယ်ကိုထွက်ပြေးသွားတဲ့စစ်တိုင်းမှုပါဝင်တပ်များအလုံးလက်နက်ချဖို့ဒီကနေ့ထုတ်ပြန်ပါတယ်လက်နက်မချရင်တော့ကိုဘဝကိုတွေခံပြည့်ရင်တော့အရှင်မထားဘူးအတားတကြီးအလင်းဝင်လက်နဲ့ချပြီးပြည်သူထံကိုအလင်းဝင်မယ်ဆိုရင်အရှင်မလောက်ကင်ဒါကဆရမခစစ်တိုင်းဌာနချုပ်ကြီးတဲ့ကမိသားစုဝင်တွေကိုရှစ်ရာကျော်ပြန်ပြီးနေရက်ပြန်ဖို့တယောက်9000ပေးသေးတယ်နော်ဒီလိုအိမ်ပြန်ခွင့်ရကျင်တယ်မိသားစုနဲ့တွေ့ကျင်တယ်ဆိုရင်မင်းအောင်လိုက်လောက်မှာအမှုထမ်းနေတဲ့အရာရှိအရာခံအချက်စစ်တီတို့မိသားစုနဲ့အတူအိမ်ပြန်ခြင်းနဲ့အသက်ရှင်ခြင်းနဲ့တွေ့ခြင်းနဲ့ဆိုရင်တစ်ချက်ပဲရှိပါလက်နှစ်ချအလင်းဝင်ပါ
တင်တို့အသက်အန္တရာယ်ဆိုးစင်မှမရှိစေရလို့ကျွန်တော်တို့လူကျွန်တော်လူမျက်ကြော်နေတကွာအားလုံးကအာမခံတာပါလေရှင်းပါလေနော်ဆိုတော့အရှိမတတ်သိပြီလေပြပြီအဲ့တော့မူဆယ်ကရှိသမျှတက်အားလုံးလက်နက်ချပြူးနေကခံစစ်ပြင်လာတဲ့ဆိုတဲ့နေရာတွေကျွန်တော်တို့အကုန်သိတယ်နော်လမ်းတွေအားလုံးသိတယ်ဘယ်နေရာမှာဘယ်လက်နက်ကြီးတွေချလာတဲ့ဘလို့တက်ဆွဲထားတဲ့အစအကုန်သိရှိပြီးသားဖြစ်တဲ့အတွက်ခံပြီးအရှင်မထားဘူးလက်နက်ချရင်မိသားစုနဲ့အသက်ရှင်မယ်ဆိုတဲ့ကြောင့်ပြူးတွေတက်တယ်ကိုဒီနေရာကနေပြီးတော့တတိပေးလိုက်ပါပြုံးတွေလာရှုပြုံးတွေမူဆယ်ပြီးတော့လာရှုအကြောင်းလေးပြောရရင်လာရှုကိုဒီကနေ့ဝတ်တက်နေထပ်မံအင်အားဖြင့်ဝင်ရောက်လာပါတယ်အနည်းဆုံးအင်အားရှာနဲ့ချီဝင်ရောက်လာတယ်လို့ကျွန်တော်တို့သတင်းများကြားရပါတယ်ဘာကြောင့်လာလဲဘလို့လာလဲဘာကြောင့်လဲဆိုတဲ့အချက်တွေကိုတော့တိတိကျကျမသိရပေမဲ့ဝတ်တက်ကလာရှုမှာဝင်ရောက်ထောက်ထားတဲ့အတွက်လာရှုမျိုးကိုမအားလားဘုံမချေရတဲ့အခြေအနေဖြစ်နေအရင်ဆိုရင်စစ်တိုင်းထားတဲ့ဦးကြီးတခုကြတာဗျာလေနဲ့အုံးထောက်ဘုံကျဲနေပါပေါ့အခုမကျဲရဘူးဗျာအကယ်၍သာလာရှိုးကိုလေကြောင်းအကျဲဖတ်မှုဖက်စစ်တက်ကလှုပ်လိုက်မယ်ဆိုရင်တော့ရှမ်းပြည်တပီလုံးတောင်ပိုင်းကိုခြီးပြီးပင်တော်ကနေနေပြည်တော်ကိုထိုးဝင်သွားလိမ့်မယ်လို့တခါတည်းသတိပေးလိုက်ပါဟုတ်ပြီနော်နောက်တစ်ခုကဒီကနေ့ KIA ဌာနချုပ်လိုင်ဇာကိုဘုံကျဲတိုက်ခိုက်မှုလုပ်တယ်လို့သိရှိရပါတယ်ဟိုတမောကလောက်ကင်ကိုဘုံသွားကျဲတာလာရှုရမခကြသွားတယ်ရှင်းတယ်အခုလိုင်ဇာကိုသွားပြီးမွေဟောက်ကိုသွားပြီးတော့ထိတ်ပုတ်ပြန်ပြီးပြန်လိုက်စားကိုကျဲအတွက်မနှက်ပြန်လောက်ဆိုရင်တပတ်ခါလောက်ဆိုရင်ညကြီးနာမြို့တော်အပေါဝင်ကချင်းပြည်နယ်တပြည်တယ်လို့ KI သိလိုက်မယ်လို့ကျွန်တော်ဒီနေရာကနေတိတိကျကျဟောပေးတော်လိုက်တယ်။မွေဝေးကိုသွားစားပြီမွေဟောက်ကိုသွားစားပြီထိတ်ဖို့ကောင်းဖို့သွားလောက်ပြန်ပြီ။အဲ့တော့ KI ဟာအင်အားရှိတယ်ပညာဓာတ်တွေများတယ်လက်လက်ကိုပိုင်စက်ရုံကြီးရှိတယ်တင်ကဗျူဟာမြောက်တယ်တဖက်မှာကချင်ပြည်နယ်မြကြီးနားအပေါင်းကြီးစကိုင်းလမ်းကြောင်းကနေထိုးဝင်လာမဲ့ KIA မပြောတော့ဘူးเนาะအဲ့တော့ကိုစိုက်ပြိုးတာကိုရိတ်သိမ့်ပေါ့ဖက်စစ်တန်လောက်ကైကိုဘုံကျဲလိုက်တဲ့အကျိုးဆက်ဟာမြောက်ဝေးတာလော်ဘီတွေမြောက်ဝေးလို့ဘုံသွားကျဲတဲ့အကျိုးဆက်ဟာရမခပြင်းဦးတွင်မန္တလေးအထိချိန်ချောက်ခံရအခု KIA လိုက်စားဖို့ဘုံကျဲတဲ့အတွက်မြကြီးနားနဲ့ခမစကိုင်းတိုင်းတိုင်းလုံးကုန်နေတယ်မယုံမရှိနဲ့တော့ဒါတော့အဲ့တော့ရှမ်းပြည်နယ်ဒင်းနေမန္တလေးဒီကျွန်တော်တို့ပသိမ်ကြီးထိရောက်နေပြီဆိုတဲ့အခြေအနေကြီးဒါတွေကဟိုရက်တွေကတောက်လျှောက်ပြောထားတဲ့အတွက်အဲဒီရက်မှာတချို့လူတွေတို့ဖော်ပြကြတယ်ဗျာဟိုရက်တွေကကျွန်တော်ဒါတွေကိုကြိုပြောပြီးသားဖြစ်ပါတယ်မန္တလေးကိုဘလို့စင်များဦးကဘလို့ပါညာဒါတွေမပြောတော့ဘူးရခိုင်ဘက်ကိုလည်းကြည့်အောင်ရခိုင်မှာ၃နေရာပဲကြာမှာတော့အနဘကစကခငါတောင်ကုတ်နောက်တစ်ခုက sorry အဲစကဒါကစစစ်တူတုံးနေရမယ်အကျွန်တော်တို့အဲ့ဒါကိုချစ်ချင်ကြည့်အောင်နဘကဆိုရဲအန်စကခငါတောင်ကုတ်ဒါကစစစ်တွေတုံးနေရမှာအရခတ်တတော်အေးရာကျန်ရအလုံးကိုထိချုပ်ပြီးသွားပြီဖြစ်တဲ့အတွက်နဘခနဲ့စကခငါ့ကိုအရင်ယူလိုက်မယ်လို့တွတ်ဆလို့ရတယ်။အားကြောင့်လေကိုကနဲ့စစ်တွေဟာပိတ်မိသွားပါတယ်။စစ်တွေဟာရေနံကြောင်ကြီးဖြစ်ပြီးတော့ကိုကတော့မတန်းကြောင်ထွက်လာရှိပါတယ်။မန်အောင်ကတော့ကြောက်လို့ရေတက်ကိုရမှရလိမ့်မယ်ဆိုတဲ့လုံးသက်ချက်တွေရှိတယ်အဲ့တော့အကိုထွန်းကြီးအရှိမြောက်တိုင်းစစ်ဌာနချုပ်ပြီးရင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်အမ်းများဖြစ်လိမ့်မလားဆိုတော့ကြောင်းကြီးထက်တာလားရှိပါတယ်ဗျအဲ
ไอ้ดูเชียวได้สิทธานาจูปีเองอะไรไปได้สิทธานาจูละอันน้องเยาได้สิทธานาจูละอันน้องไปได้สิทธานาจูละสุราจันทร์รู้เลเวลที่ชี้ชี้เนี่ยสามยนี่เลยชี้จ้องยังไงตาจีรุเนี่ยยังไงตัดตกอีอารักตัดตกอีเนี่ยแต่พี่เนี่ยลงเต็มไปในเนี่ยสวยตัดตีเนี่ยขวาทีนี้ก็เนี่ยลิซ่ากงอยู่ยังนับว่าก็ไอ้มันเป็นพี่มีอาจจะตัวอีน้องว่าตาพี่ก็ไม่เลยดูดีอ่ะมีอ่ะสิทธิ์ท่านอาจจะกูเต็มไปในเนี่ยท่านอาจจะหูตันตะกร้าพี่ยามาไหนเงี้ยทำไมมามาตั้งเว้นตัวมาพี่ป่ะดีเฉยๆอารมณ์กูကျွန်တော်တို့ချုပ်ရရင်ဒီကနေ့ဖြစ်ပေါ်တိုးတက်နေတဲ့အခြေအနေတွေအားလုံးကိုကြည့်ရတာမန္တလေးဟာလည်းမငြိမ်တော့ပါဘူးပြင်ဦးလွင်ဟာလည်းမနှက်ပြန်တပတ်ခါဆိုရင်တော့ကျသွားပဲကြည်တပတ်မှမပေါက်ပဲကျသွားနိုင်တဲ့အနေအထားဖြစ်လို့မူဆယ်ကလည်းကြည်စံမကုန်ပဲတိမ့်ပိုက်နိုင်တဲ့အနေအထားတွေကိုတော့တွေ့နေရပါတယ်အဲ့တော့နေပြည်တော်အာဏာကိုချိန်ချောက်ခံနေရပါပြီနေပြီးတော့အာနာပဟုချက်ဟာရန်ကုန်ကိုရွှေ့သွားမလားရန်ကုန်ကနေပြင်းသားကြီးကံရန်တဂျောကနေပြီးတော့ထွက်ပေါက်ရှာမလားဆိုတော့ကျွန်တော်ရဲ့စဉ်းစားချက်ရှိပါတယ်တွေးတော့မိတာလေးရှိကြည့်တော့ကျွန်တော်တို့ဒီအချိန်ဟာတော်လိုင်းရဲ့အထွတ်ထိပ်ကာလဖြစ်ပါတယ်တော်လိုင်းရဲ့အထွတ်ထိပ်ကာလမှာပြည်သူလူထုဟာလေတနိုင်ဂံလုံးအာချိုမန်တက်နေဒီတပွဲတော့အမြင့်ဖြစ်မယ်တိုင်ရင်တိုင်ပဲစီဖက်စစ်တက်ကိုအတူတိုက်ပွဲဝင်မယ်ဆိုတဲ့အတန်ကြီးကျွန်တော် YouTube ကောမတ်တွေမှာတယ်လီဂရမ်တွေမှာပလူပြန့်နေတာပဲအဲ့တော့လက်ရှိဗီဒီယိုရဲ့အဆုံးသတ်လေးကိုကျွန်တော်ပြောပြရရင်မင်းအောင်လိုင်းဖက်စစ်တက်မင်းအောင်လိုင်းကိုတော့ကျွန်တော်ထက်မတွက်တော့ဘူးမင်းအောင်လိုင်းလက်အောက်မှာအမှုထမ်းနေတဲ့အရာရှိအရာခံအကျက်စစ်တီဘူးမင်းအောင်လိုင်းမိသားစုအကျိုးစီးပွားနဲ့မင်းအောင်လိုင်းရဲ့အာဏာယူမှုကြောင့်ဘဝတွေအသက်တွေစွန့်မလားစီးစိမ်တွေစွန့်မလားပြည်သူရဲ့အတူမင်းအောင်လိုင်းအပေါင်းပါတစုကိုပြောင်းလှည့်လိုက်လားဆိုတာပေါ့အုံနောက်ကိုမှုန်တိုင်းစင်ပြီးစင်စာဆုံးဖြတ်ရတဲ့အချိန်ရောက်ပြီဆိုတော့ကိုပြောရင်ဒီညတော့ဒီလောက်ပါအားလုံးကိုကျေးဇူး